မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာပါမြန်မာနိုင်ငံသတင်းတွေကမ္ဘာသတင်းတွေနဲ့အတူအခြားသတင်းတွေကိုရှုစားမှာပါရှင်အာနာဒိစစ်ကောင်ဆောင်မင်းအောင်လိုင်းတည်နေတဲ့နေပြည်တော်ရှိမာရာဝီဇီယဗုဒ္ဓရုပ်ဘွားတော်အတွက်လုပ်ငန်းရှင်ခရိုနီကြီးတွေကငွေကျပ်18ဘီလီယံကျော်ထပ်မံလှူဒန်းခဲ့တယ်လို့စစ်ကောင်စီပိုင်သတင်းဌာနကထုတ်ပြန်ကြေညာပါတယ်ဇော်လိုင်လ23ရက်နေ့မနက်ပိုင်းကမာရာဝီဇီယထိုင်တော်မူဗုဒ္ဓရုပ်ပွားတော်တည်ထားမှုအခြေအနေတွေတတိယအကြိမ်ရှင်းလင်းတင်ပြခြင်းကိုလုပ်ငန်းရှင်ခရိုနီတွေကိုဖိတ်ကြားကကျင်းပခဲ့တယ်လို့သိရပါဗျ။ခရိုနီစုစုပေါင်း388ယောက်တက်ရောက်ကငွေကျပ်18.45ဘီလီယံထပ်မံလှူဒန်းခဲ့တယ်လို့သတင်းထုတ်ပြန်ခဲ့ပါဗျ။စစ်ကောင်းဆောင်မင်းအောင်လိုင်းနဲ့တီရကူဆရာတော်ကြီးကဦးဆောင်ကတန်ဃာတော်26ပါးနဲ့စစ်ဘုတ်ချုပ်တွေပါဝင်ပြီးလုပ်ငန်းရှင်အများအပြားနဲ့ဇေဒီတိဆောက်ခြင်းအခမ်းအနားကိုကျင်းပခဲ့တာဖြစ်ပါတယ်။လုပ်ငန်းရှင်တွေထဲကမှငွေကြေးများစွာလူဒန်းသူ259နိုင်ငံတိဆောက်ရေးလုပ်ငန်းတွေမှာစေရောကိုပါပါဝင်တယ်လို့ဆိုကဂုံနူးဆောင်ဘွဲတစိတ်တွေပေးအပ်ချင်းမင်းခဲ့လို့ဖော်စလင်းကြီးမျိုးနယ်တဲ့ကိုစစ်ကောင်စီကတန်ကြက်က3စီးနဲ့ဝင်ရောက်ပြီးမြို့ပေါ်မှာချင်းချောက်ပစ်ခတ်မှုတွေပြုလုပ်နေပါတယ်စစ်ကောင်စီကလမ်းမှန်းသွားလာရေးပိတ်ဆို့တားမြစ်နေတာကြောင့်အဖမ်းခံထားရသူတွေရဲ့မိသားစုဝင်တွေဟာထောင်ဝင်စာတော်တွေ့ဖို့တောင်ခက်ခဲနေတယ်လို့စလင်းကြီးဒေသခံတွေကပြောပါတယ်ဒီသတင်းကိုတော့တူတာချန်သာပေးပို့ထားတာပါရှင်Honda Sloan ကနဲ့မြန်မာနိုင်ငံသား2ဦးစီးနင်းလာတဲ့ Honda Wave Cycle ကိုတိုက်မိခဲ့တာပါ။တေဆုံသွားတဲ့ရွှေပြောင်းမြန်မာအလုပ်သမားတွေဟာအသက်42နှစ်အရွယ်ဇော်လင်းနဲ့မောင်မောင်တို့ဖြစ်တယ်လို့ထိုင်းရဲဌာနကအတည်ပြုပြောဆိုပါတယ်။တေဆုံသူ2ယောက်ဟာစီယုံချန်အလုပ်သမားတွေဖြစ်ပြီးလုပ်ငန်းခွင်က2ကီလိုမီတာအကွာမှာအက်ဆီဒန့်ဖြစ်ခဲ့ကြတာဖြစ်ပါတယ်။မိုးသေးတံစွာရွာနေလို့အရှိမသွားနေတဲ့ရင်ကုန်မမြင်ပဲဝင်တိုက်မိတာပါလို့ရင်မောင်းမင်စတာတော့ဖွန်ကထွက်ဆိုပါတယ်ရှင်။မကွေးတိုင်းရေစကြိုမြို့နယ်မှာဇူလိုင်လ22ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်သားတွေဒရုန်းနဲ့ပုံကျဲတိုက်ခိုက်ခံရပြီးထိခိုက်ဒေဆုံးသူရှိနိုင်တယ်လို့ရေစကြိုမြို့နယ်ပကဘာကနေသိရပါဗျ။ရေစကြိုနယ်တထေးကုန်းကျေးရွာကိုတက်ဆွဲဖို့လာတဲ့စစ်ကောင်စီတပ်သား25ယောက်လောက်ကိုဇူလိုင်လ22ရက်နေ့မနက်10:00ခွဲလောက်မှာဒရုန်းနဲ့အင်အားကပုံသီးဖြုတ်ချတိုက်ခိုက်ခဲ့တယ်လို့ရေစကြိုမြို့နယ်ပကဘာခေါင်းဆောင်ရဲဘော်ဝေကြီးက TVB ကိုပြောပါဗျ။အဲ့ဒီတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီတပ်သားတွေနေတဲ့နေရာကိုအင်အားကပုံသီးကျရောက်ပတ်ကွဲခဲ့ပြီးတေဆုံးထံရရတဲ့သူရှိနိုင်ပေမဲ့အတိအကျမသိရသေးဘူးလို့ဆက်လက်စုံစမ်းနေရလို့ပြောပါရယ်အဲ့ဒီတိုက်ခိုက်မှုအတွင်းမှာကျွန်တော်တို့ရေစကြိုမြို့နယ်ပကဖဒရုန်းတပ်ဖွဲ့ကရဲဘော်တွေထိခိုက်မှုမရှိဘဲစုခွာနိုင်ခဲ့ကြတယ်လို့ပြောပါရယ်ရှင်စလင်းကြီးမျိုးနယ်ရဲကိုစစ်ကောင်စီကတန်ကြက်က3စီးနဲ့ဝင်ရောက်ပြီးမြို့ပေါ်မှာချင်းချောက်ပစ်ခတ်မှုတွေပြုလုပ်နေပါတယ်။စစ်ကောင်စီကလမ်းမှန်းသွားလာရေးပိတ်ဆို့တားမြစ်နေတာကြောင့်အဖမ်းခံထားရသူတွေရဲ့မိသားစုဝင်တွေဟာထောင်ဝင်စာတော်တွေ့ဖို့တောင်ခက်ခဲနေတယ်လို့စလင်းကြီးဒေသခံတွေကပြောပါတယ်။ဒီသတင်းကိုတော့တူတာချန်သာပေးပို့ထားတာပါရှင်။စကိုင်းတိုင်းစလင်းကြီးမျိုးနယ်ထဲကိုစစ်ကောင်စီကဇူလိုင်27ရက်နေ့ကတန်ကြက်က3စီးနဲ့စတင်ဝင်ရောက်ခဲ့ပြီးစလင်းကြီးမျိုးပေါ်မှာပစ်ခတ်ချင်းချောက်တာပြည်သူတွေကိုဖမ်းဆီးနှိပ်စက်တာတွေဇက်တိုက်ပြုလုပ်နေတယ်လို့ဒေသခံတွေကပြောပါတယ်။လက်တလုံးစလင်းကြီးမျိုးနယ်ထဲကိုရောက်ရှိနေတဲ့စစ်ကြောင်းဟာရင်းမှတ်ပင်စုံချောင်းရွာဘက်မှပြည်သူ10ယောက်ကျော်ကိုတပ်ဖြတ်ခဲ့တဲ့စစ်ကြောင်းဖြစ်ပြီးချင်းတွင်းမြကြောင်းကနေလည်းစစ်သားအင်အားထပ်ပြီးဖြည့်တင်တာတွေပြုလုပ်နေတာပါ။မုံရွာဘက်ကကနေစလင်းကြီးညောင်မင်းကြီးဘက်ကကနေတဆင့်ရွှေလေးလက်ဗရောင်းတောင်တလျှောက်ထိန်းချုပ်နိုင်မှုစစ်ကောင်စီကဇက်တိုက်အင်အားသုံးနေတာဖြစ်ပါတယ်။တပ်ကကကတော့ဒီပေါ့စကားတော့ဒီနဲ့ရောက်လာတယ်ဒီမောင်လာဘက်ကနေဆက်လီနဲ့ကူးလာတယ်အပြားနေရတော့ညဘက်တုံးကျွန်တော်တို့အိတ်လို့မပြောပါဘူးနောက်ပြီးတော့ဒီမြေချောင်းဘက်ကလည်းလာမယ်ဆိုတော့မြေချောင်းဘက်ငါဒီကလည်းချောင်းပြီပေါ့ဗျာဒီနေ့မနက်ကတော့အကြောင်းတိုးတဲ့ဥသားတွေကစလင်းဘက်မှာတမှုတပ်ကိုရောက်တယ်စလင်းမျိုးပေါ်မှာလည်းပြည့်တယ်ခတ်တယ်ပေါ့ဗျာသူတို့ရဲ့တတိယမဲ့ကျွန်တော်တို့ကနားတောင်နေရဘာဖြစ်လို့ဆိုပြီးပို့ဗျာသူတို့ကတွေ့ရတတ်တယ်သူတို့ပစ္စည်းယူတယ်ဟိုမျိုးသမီးတွေပါလေဆိုလည်းမပွဲမရလောက်တယ်နည်းနည်းပါပါကလန်ကကန်လောက်ကိုပြောမယ်ဆိုအဲ့လိုမှမဟုတ်ဗျာအောင်းလဲကိုမရောက်တော့ဗျာဒါစက်သွားတာပေါ့နော်တရုတ်ဂျင်းနီစီမံကိန်းဝန်ပောင်ဒီရှိယာဆလင်းကြီးနယ်လက်ဗရောင်းတောင်ပတ်ဝန်းကျင်ကိုစစ်ကောင်စီကအချင်းချင်းဖိအားပေးထိန်းချုပ်ဖို့ကြိုးစားပေမဲ့ဒေသခံတွေကပျောက်ကြားတိုက်ခိုက်တာတွေကြောင့်လက်ရှိအချိန်ထိမထိန်းချုပ်နိုင်ခဲ့ပါဘူး။ဒေသခံပြည်သူတွေနဲ့ PDF တွေလှုပ်ရှားလို့မရအောင်စစ်ကောင်စီကလမ်းပန်းဆက်သွယ်ရေးတွေပိတ်ဆို့ပြီးလုံခြုံရေးအထူးတင်းကျပ်နေတယ်လို့ဆိုပါတယ်။ဒီဘက်ဒေသမှာဖန်ဆန်းရတဲ့လူတွေရဲ့မိသားစုတွေရှိတယ်၊နိုင်ချင်းမိသားစုတွေပါရှိမှာပေါ့ဗျာ။ရောင်ပင်းကြီးတို့ပါတို့ဟာစစ်ကောင်စီတပ်တွေရာအခြေကုန်ယူတာတွေသူတို့သွားလန်းလာလန်းတွေကျင့်ကြအောင်လုပ်တာတော့ပြည်သူတွေမှလည်းအောင်မြင်တာပို့ပါညာကူကစားခြင်းမောင်းွားတွေအတွက်လိုက်ပြီးတော့တော်တော်ခိုင်းသွားတယ်ဗျာကျွန်တော်ဆိုရင်ညတောင်းအပ်ထွက်လာတာမကြသေးပါဘူးခုနှစ်လကျော်လောက်ရှိပါသေးတယ်တော်တော်ဒုက္ခရောက်တယ်ပေါ့ကျွန်တော်မိတ်ဆွေတွေပေါက်ပတ်ပြီးပို့သွားဖို့လာဖို့အဲအဲ့လိုမျိုးတွေတော်တော်ကြီးပြက်သွားတယ်ပေါ့ဗျာသူတို့ဘက်ကတော်တော်လမ်းမဆက်သွမှုအစအတောင့်လိုက်တာဒီစောင်းဝင်ကြီးရပါစားပေါ့တော်တော်လေးကြီးပြက်သွားကြတယ်ဗျာ
စကိုင်းဒေသတွင်ဝန်ပေါင်းကျင်းစီစီမံကိန်းတကောင်းနီကဲစီမံကိန်းတို့အပါအဝင်တရုတ်အစိုးရရဲ့အကျိုးစီးပွားတွေကိုစစ်ကောင်စီကကာကွယ်ဖို့ကြိုးစားနေတာပါ။အမျိုးသားညီညွတ်ရေးအစိုးရကလည်းအင်အားကြီးကျေုံနဲ့တန်တမန်ဆက်ဆံရေးကိုထိန်းညှိနေတာကြောင့်စစ်ရေးပြင်မှတ်မှုတဲ့စီမံကိန်းတွေကိုမတိုက်ခိုက်ဖို့လက်အောက်ခံ PDF တွေကိုညွှန်ကြားထားပါတယ်။စစ်ကောင်စီကဒီချက်ကိုအခွင့်အရေးယူပြီးစီမံကိန်းပိုင်နက်ထဲမှာတက်ဆွဲတာ။စီမံကိန်းပိုင်နက်ကိုအကာအကွယ်ယူပြီးပြည်သူတွေကိုတိုက်ခိုက်ကြမ်းဖက်တာတွေပြုလုပ်ခဲ့ပါတယ်။တရုတ်နိုင်ငံအနေနဲ့ကဘေးပတ်ဝန်းကျင်နိုင်ငံတွေကတိုင်းပြည်မတည်မငြိမ်ဖြစ်နေတဲ့အာနာရှင်တွေအိုဆိုးနေတယ်ဆိုရင်သူ့အကျိုးစီးပွားကိုပို့ပြီးတော့အကျိုးရှိစေမယ်လို့သူ့ဘက်ကဆုံးဖြတ်တာမျိုးလဲစီကောင်းရှိနိုင်တယ်ပေါ့။စကိုင်းတိုင်းတွင်းကသူ့ရဲ့အကျိုးစီးပွားတွေကိုကာကွယ်ဖို့ရှင်သန်ရည်တည်ဖို့ဆိုရင်အချမ်းဖက်စစ်တပ်တစ်ခုတည်းကိုပဲတစ်ဖက်သက်ဆက်သွယ်ပြီးတော့ဆောင်ရွက်တာကတော့တရုတ်အနေနဲ့လုံလောက်မှုမရှိဘူးလို့ကျွန်တော်တို့ကယူဆတယ်။တော်လန်အင်အားစုတွေကိုလည်းပဲတရုတ်အနေနဲ့ဆက်သွယ်ဆက်ဆံတာမျိုးတွေဆောင်ရွက်တင်တယ်လို့ကျွန်တော်ကတော့အကြံပြုချင်တယ်အန်ယူဂျီကနိုင်ငံသားယင်းနှမြုံနှံမှုစီးပွားရေးစီမံကိန်းတွေကိုမတိုက်ခိုက်ဖို့ကန့်သတ်တာဟာနိုင်ငံတကာစစ်စီကံအရစစ်ရေးပြင်းမှတ်မှုတာတွေကိုမတိုက်ခိုက်ဖို့ရှောင်လွှဲတာဖြစ်ပြီးတန်တမန်ရေးအရကောင်းမွန်တယ်လို့အန်ယူဂျီကနိုင်ငံတကာကတည်ဝင်အစိုးရဖြစ်အသိမှတ်ပြုလာရေးအတွက်လည်းမြုံမှန်းတာမျိုးဖြစ်နိုင်တယ်လို့သတင်းဒေသခံ PDF အဖွဲ့တွေကပြောပါတယ်။မြေပြင်အဖွဲ့တွေကတော့ဘလို့ညွှန်ကြားချက်မျိုးရှိရှိကြုံလာတဲ့အခြေအနေပေါ်မူတည်ပြီးတုံ့ပြန်လာမျိုးဖြစ်လာလိမ့်မယ်လို့ကြေညာပြောကြားတဲ့ဖွဲ့ကောင်းဆောင်ကပြောဆိုထားပါတယ်။ကျွန်တော်သုဒ္ဓချမ်းသာပါရန်ကုန်တိုင်းအတွင်းကမြို့နယ်တချို့မှာစစ်ကောင်စီလက်အောက်ခံစစ်သားနဲ့ရဲအင်အားအများပြားနဲ့ဆိုင်ကယ်ဘေးတွင်းနဲ့ဘက်ထရီဘိန်းတွေကိုရက်ွက်လန်းနေတဲ့ဒီဝင်ရောက်ဖမ်းဆီးနေတယ်လို့ဒေသခံတွေကပြောပါရတယ်။ရက်ွက်အတင်အသုံးပြုနေတဲ့ဘိန်းတွေအပြင်အိမ်ရှင်းနဲ့အိမ်တွင်းရက်ထားတဲ့ဘိန်းတွေကိုပါဖမ်းဆီးသိမ်းဆည်းထားတယ်လို့သိရပါရတယ်။ဇူလိုင်လ23ရက်နေ့ကတငန်းကျုံမြို့နယ်ငမိုးရိပ်စံပြဇေးတွင်းနဲ့ပတ်လည်ကဘိန်းအစည်းရေ50လောက်ဖမ်းဆီးခံလိုက်ရတယ်လို့တနေကုံရက်ကွက်ထဲမှာလဲဝင်ဖမ်းနေတယ်လို့ဒေသခံတွေကပြောပါရယ်။တကုံမျိုးတင်မြောက်ပိုင်းမျိုးနယ်မှာလဲအလားတူဖမ်းဆီးမှုတွေရှိနေတာကြောင့်ဆိုင်ကယ်တွေမထွက်ရဲကြဘူးလို့ဒေသခံတဦးကပြောပါရယ်ရှင်။မြမရုပ်ရှင်ဗီဒီယိုတရုတ်ဆောင်သခင်ကြီးခေါ်ဦးဆန်မီဟာဇူလိုင်လ24ရက်နေ့နေ့လယ်ပိုင်းကပဲခူးမြို့နေအိမ်မှာကွယ်လွန်သွားခဲ့ပြီဖြစ်တယ်လို့မြမရုပ်ရှင်အတိုင်းဝိုင်းကပြောပါရယ်။ဦးဆန်မီဟာဒုတိယကမ္ဘာစစ်ကာလနောက်ခံမြမဒေါ်လန်ရေးဇက်ကားရီမှာအင်္ဂလိပ်အရာရှိဖြစ်အများဆုံးပါဝင်တရုတ်ဆောင်ခဲ့ရသူဖြစ်ပြီးနေ့လယ်12နာရီမိနစ်20ခန့်ကနေအိမ်မှာပဲကွယ်လွန်ခဲ့တာလို့သိရပါဗျ။မောင်မင်းလူကလေးစတဲ့အခေါ်ဝေါ်တွေကြောင့်မြမဇက်ကားကြည့်ရှုသူတွေကြမှာအမတ်တရားရှိနေခဲ့တဲ့ဦးဆန်မီဟာကွယ်လွန်ချိန်မှာအသက်94နှစ်ရှိပြီလို့သိရပါဗျ။ရုပ်ရှင်အမှုပညာသက်တမ်းအနှစ်40လောက်ရှိခဲ့တယ်လို့လည်းသိရပါဗျ။ပြီးခဲ့တဲ့ဇွန်လ23ရက်နေ့နေ့လယ်12နာရီမိနစ်20လောက်ကလည်းရန်ကုန်မြို့မှာနာမည်ကြီးအမှုပညာရှင်အဆိုတော်စိတ်မမှုဟာကင်ဆာရောဂါနဲ့ကွယ်လွန်ခဲ့ပါတယ်ရှင်။ TVV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းလေးကိုတင်ဆက်ပေးခဲ့တာပါ။အားလုံးကျေးဇူးတင်ပါတယ်ရှင်။ကျွန်မကတော့ Wendy ပါ။